me kaune che man sa ja me law be ro ma ma myo ne be ro ma ma law aku lu sauk kai ka la ma sa ja me sa ma phit phu me law la le be me law ne be ro ma ma law ko aku be me law me la ko kaun ni bu be yi chi de ma ma ri ga myo da nu lu byo pya ma myo ne sa ro yi de ba me chi la cha u ခေကောင်းကိုမျောမနေနဲ့တဲ့ကနေ့ကခေကောင်းမဲ့ကိုယ်ကကောင်းနေဖို့ပဲရည်ကြီးတယ်ဗောနော်ကောင်းနေဖို့ပဲပဲတော့ကောင်းလာမဲ့ဆိုကိုယ်လည်းတော့မရှိတာယာသူဥရုတွေကြည့်တဖြည်းဖြည်းဆိုးလာတာပဲရှိတယ်ဘို့ကောင်းလာတာရှိလား2010ခုနှစ်တုန်းကစပြီးတော့ပူလာတဲ့ပူအရော့သွားတာရှိလို့လားရှိဦးလေတော်တော်နေအပျက်စီကုန်တော့ကဘာကြီးတခုလုံးအပူနွေလာလို့ဆိုပြီးတော့ပြဿနာတွေကြုံနေတယ်ဘဝဉ္ဇိတိတ်တေးဩတာဩရာဘဝဉ္ဇိဖြစ်စီရေးပဲဖြစ်တယ်တိတ်တေးအမဖြစ်လာဘဝဉ္ဇိဖြစ်စီရေးပဲဖြစ်နေတယ်ခုချက်ဘဝဉ္ဇိဖြစ်စီရေးကိုကြောက်ပြုတ်ပြီးတော့ญาติครูฤทธิ์เป็ดเนี่ยลูกฤทธิ์ปู่ดอกก็ยောက်ล่ะยอกาฤทธิ์ผิดดิยอกาฤทธิ์เนี่ยတော့လည်းအဲ့ဒါနဲ့ပတ်သက်တယ်မြတ်စွာဘုရားဟောတဲ့တရားကိုတရားအတိုင်းပြောရမယ်ဆိုရင်တဘာဝပဝဉ္ဇိဆိုတာလူฤทธิ์နဲ့ပတ်သက်တယ်မြတ်စွာဘုရားတော့အဲ့လိုပြောတယ်လူฤทธิ์နဲ့ပတ်သက်တယ်ဘယ်လိုပတ်သက်တာလို့ဆိုလူฤทธิ์ကကိုယ်ကျင့်တရားကောင်းကြတယ်ပဲအစားကောင်းလို့ဆိုတိုင်ပြည်အုပ်ချုပ်တဲ့ကောင်းဆောင်လုပ်တဲ့ပုဂ္ဂိုလ်တွေကကိုကျင့်တရားကောင်းကိုကျင့်တရားကောင်းရင်သူတို့ရဲ့ဝန်တန်းတွေကလည်းကိုကျင့်တရားကောင်းတယ်အဲ့ဒီကြရင်ပြည်သူပြည်သားတွေကလည်းကိုကျင့်တရားကောင်းတယ်လူတွေရဲ့ကိုကျင့်တရားကောင်းတာကိုကြောက်ပြုတ်ပြီးတော့ရာသီဥတုကလည်းကောင်းလာတယ်မိုးလေဝသမှန်မှန်ညစာပြားဟောတဲ့တုတ်တန်တစ်ခုရှိတယ်လို့ဆက်ဆက်ဆိုလိုတာကအတွင်းနဲ့အပြင်အပသက်မှုရှိတယ်။ဘဝဉ္ဇိသဘာဝဘဝဉ္ဇိဆိုတာအပြင်လူရည်ရဲ့တဏ္ဍမဖြစ်တာကအတွင်းလူရည်ရဲ့တဏ္ဍမလောဘဒေါသမောဟဆိုတဲ့မုံနိုင်ကြီးတွေကခဏခဏကြာနေလို့ရှိရင်ပြိမက်ကသဘာဝမှလည်းပဲမုံနိုင်ကြီးတွေလာနေဥမာပဲအတွင်းမကောင်းရင်အပြင်ကလည်းဆိုးလိမ့်မယ်။ဒါမှသဘာဝကြတော့မှာပေါ့။နော်။လူရည်ရဲ့တဏ္ဍမှာလောဘဒေါသမောဟဆိုတဲ့မုံနိုင်နေမရှိဘူးဆိုရင်သဘာဝလည်းအေးချမ်းသွား။တရားမှုရှိတယ်အဲ့ဒါတွေဟာ။လူရည်အမမြင်နိုင်တော့မသိတာ။သစ်ပင်နဲ့တပင်ကိုကြည့်။စိုက်ပျိုးရေးလုပ်တဲ့လူတွေသိတယ်။ဆိုင်ပြေးလောက်တာအိုးပဲချန်ဒီပဲချန်ကတ်နေတာချန်တဲ့ချန်ကလူကကိုကျင့်တရားကောင်းတယ်ချန်တဲ့ချန်လူကကိုကျင့်တရားမကောင်းလို့တော့လုံးတယ်သို့တော့ကိုကျင့်တရားကောင်းပြီးတော့ကျိုးသားတဲ့လူရဲ့ချန်ကပို့ပြီးတော့သီနံနေထွက်တယ်တပည့်ကသီနံမထွက်အဲ့ဒါဘာဖြစ်လို့လဲကမ္မပစ္စယဥရုသမုဋ္ဌာန်လို့ခေါ်တယ်လူတွေကစိတ်ကောင်းနဲ့လုံးအောင်တာလို့ကံကောင်းနေလို့ရှိရင်သူကံကိုကြောက်ပြုတ်ပြီးတော့ယသည်ဂုရုကကောင်းလာတယ်။ကောင်းလာတဲ့အတွက်ကြောင့်ယသည်ဂုရုကိုမိပြုတ်ပြီးတော့သစ်ပင်နေရာသီနံနေကြလာတယ်။ဆက်ဆက်နေတာကိုပြောတာ။နော်ဆက်ဆက်ကိုပြောတာ။လူတယောက်ကကံမကောင်းကံမကောင်းတော့သူ့ရဲ့ကံနေရဲ့အရှိဝါကြောင့်သစ်ပင်ကလည်းသိမ့်မသန့်သီနံကလည်းသိမ့်မကျကံနဲ့ဥရုကဆက်နေတယ်နော်အဲ့ဒါကိုမယုံမရှိနဲ့သိပ္ပံဆရာတွေကကမ္မထန်ထိုင်တဲ့ပုဂ္ဂိုလ်နဲ့မထိုင်တဲ့ပုဂ္ဂိုလ်ကိုအတ္တရာဆောင်ရိုက်ကြည့်တယ်အုံနောက်ကိုအတ္တရာဆောင်ရိုက်ကြည့်တယ်ပြေရန်ကမ္မထန်တိုင်ပြီးတော့စိတ်ညစ်နေတဲ့ပုဂ္ဂိုလ်ဆိုးသွမ်းနေတဲ့ပုဂ္ဂိုလ်အဲ့နှစ်ယောက်ရိုက်ကြည့်ရင်ตากว่าเอาน้องลงสอนนี่บ่ตากว่าญิ่งแย่หมู่เนี่ยไม่ญิ่งแย่หมู่สินี่แหละอะไรเนาะไอ้ดอกหลู
ရိရဲ့စိတ်ဆန္ဒလည်းဘဝဉ္ဇဉ်ကိုရိုက်ခတ်တယ်ဆိုတာမမြင်ရပေမဲ့တကယ်ရှိတာနော်တကယ်ရှိတာလူတွေရဲ့ပူတွေကဘဝဉ္ဇဉ်ကိုဖြစ်စီတော့ဘဝဉ္ဇဉ်မှာပူကုန်တာကိုအဲ့ဒီဘဝဉ္ဇဉ်ပူရတကလူတွေကိုပြန်ဖြစ်စီပြန်လူနဲ့ဘဝဉ္ဇဉ်ဘဝဉ္ဇဉ်နဲ့လူတွေဆိုတာအညာမညာသဘောတရားရာအပြန်လန်းဒုက္ခပေးတယ်အပြန်လန်းကျုပ်ပြူတယ်လို့အဲ့လိုပဲမှားရပါအဲ့တော့မြတ်စွာဘုရားရဲ့ဆုံးမရဘဝဉ္ဇဉ်အကုန်ကောင်းမှုကြတော့တယောက်တည်းနဲ့မရဘူးကိတယောက်တည်းတော့လို့မရဘူးအဲ့ကြောင့်မို့နောက်ဆုံးမမရတဲ့အချိန်မှာကုကဘာလေးကိုဖန်နေပြီကိုကောင်းနေမယ်ဆိုစိတ်ပဲရမွေးတယ်နော်ကိုကောင်းမယ်ကိုမိတော်စုကောင်းမယ်ကိုအတိုင်းဝိုင်းကောင်းမယ်ပြည့်ပြည့်တို့တော့မှာတဲ့လူတိုင်းကောင်းမှုဆိုတာတော့မရတော့သို့တော့လူတိုင်းလူတိုင်းရမြတ်စွာဘုရားရဲ့ဆုံးမဟုတ်တော့မီငါကလည်းကောင်းအောင်ကြိုးစားမယ်ငါကလည်းကောင်းအောင်ကြိုးစားမယ်တညိတည်းဖြစ်သွားလို့ရှိရင်စัจ ජ ဝိမိခေကလိုပဲသူရဲ့ဥပရိသာငါးချက်တည်းပဲရှိတယ်ပါတော်နာဟန်တဘောတတော်ရီမတရဘူးမုအဒိနန္ဒတိတပံသူများမပေးတာကိုမယူရဘူးကာမိတုမိစ္ဆာနာစရိတပါကာမကိစ္စရိမမာယဉ်စွာမလုပ်ရဘူးမုသာနဝတိတပံလိမ့်လေပြီးမပြောဆိုရဘူးမိစ္ဆာပါဏနပတပံမုရစီဝမတော့စာရဘူးဒီငါချက်ပဲစัจ ජ ဝရိမေကအုတ်ချုပ်တာဒီငါးခုတည်းပဲအုတ်ချုပ်တာဥပဒေတွေအများကြီးမရှိဘူးနော်လူတွေအကုန်လုံးအဲ့တိုင်းနဲ့နေကြည့်ပြဿနာရှိမလားမရှိတော့ရှင်းတယ်နော်ပြဿနာဆိုတာဒါနဲ့ပဿနာတွေကြီးပဲကုန်အဲ့တော့အလုံးဟာကိုကျင်တရားကောင်းကျိုးသာမယ်လူ့ဘဝရလာရင်ဒါနံပါတ်1လောက်ရမယ်လုံလို့မြတ်စွာဘုရားဟောတာဒါလောက်တင်လောက်လောက်ပြီလားလဲဆိုလောက်လောက်သိဘူးလူဘွားပါအောင်မြင်ကြည့်ပါဘူးဆိုတာကိုကျင့်တဲ့အကောင်နဲ့မပြီးသေးဘူးလေ။ဒါကြောင့်ဘုယောသဝဒတတံစီဝေကုတိတော်ဟိနာဝိရိယဧကစီဝိဒတေယောဝိရိယမာရဝတောတလံမြတ်စွာဘုရားကဘဝရလာလို့ရှိရင်လည်းမပြေမနဲ့ကြိုးစားထုတ်ပါလောကီစီပွားရေးပဲဖြစ်ဖြစ်ကိုယ့်ရဲ့တရားကောင်းဖို့ဖြစ်ဖြစ်ကြိုးစားမှရတယ်အလုံးအကြိုးစားပါနော်နိုင်ငံခြားတိုင်းပြည်ကလူတွေကြီးပွားတယ်ဆိုတာအလကားသာကြီးပွားတာပုံမှုကြိုးစားလို့ကြီးပွားတာနော်ချမ်းသာတဲ့နိုင်ငံတွေကြီးဘလို့ချမ်းဘလို့ကြိုးစားတယ်ဆိုစဉ်းစားကြည့်သူကသူခုလို့ဖြစ်လာတာမဟုတ်ဘူးစေဝါကျသာတိုးတက်တဲ့ပုဂ္ဂိုလ်တွေကစူးစမ်းမှုကြောင့်ဖြစ်လာတာစူးစမ်းရရောဖြစ်သလားလို့မေးကောင်းမေးလိမ့်စူးစမ်းရရင်တော့မဖြစ်ဘူးကံလည်းပါဖို့လိုတယ်ညံလည်းပါဖို့လိုတယ်ခုဣဒါရီလည်းပါဖို့လိုတယ်ဒီပညာကောင်းမှုလည်းတိုးတယ်နော်အဲ့လိုအခွင့်အခါအသိမဟုတ်တဲ့တိုးသေးတယ်အကြောင်းဆိုတာတခုတည်းမဟုတ်ဘူးအကြောင်းမဟုတ်များများစွာအဲ့တော့သို့တော့ကိုယ်နေနဲ့အကျိုးစားပါဆိုတာမလုပ်ရဘူး။တကူရေးတကာရကျိုးစားဖို့ကြတော့မလုပ်ရဘူး။မကောင်းတဲ့စိတ်တွေကိုယ်တဏ္ဍာမဖြစ်အောင်ကျိုးစားပါ။မကောင်းတဲ့စိတ်ဖြစ်လာခဲ့တော့ဖယ်ရှားပြစ်ဖို့ကျိုးစားပါ။စိတ်ကောင်းနှလုံးကောင်းဝင်လာအောင်ကျိုးစားပါ။ရှိလာတဲ့စိတ်ကောင်းနှလုံးကောင်းတိုးတက်လာအောင်ကျိုးစားပါ။အဲ့ဒါကိုသမပဒ၄ပါးလို့ခေါ်တယ်။နော်ကျိုးစားမှုတွေရစီးပွားရေးနဲ့ပတ်သက်ရောပဇမရသည်ရအောင်ကျိုးစားမယ်ရပြီးတို့ပွားလာအောင်လုပ်ပြင်းနေဆိုတဲ့စိတ်ကိုမထားရဘူးကျိုးစားမယ်ဆိုတဲ့စိတ်ကိုမွေးရဒါကစီးပွားရေးနဲ့ပတ်သက်တယ်ဘယ်ကိစ္စပဲဖြစ်ဖြစ်ကျိုးစားတော့မှာမြတ်စွာဘုရား